นี่เลยนี่ดูเลยคุณดูเลยโอ้ยาจะยาเสกไว้นะยาตามไปไปก่อนเนาะตะมีเนาะเนาะตะมีตุ๊ตะเชิญเนี่ยอายสวยออกมาตะมีรอเงินๆเล็กๆสิทีเดตุ๊ตะเชิญเนี่ยแหละกว่าด้วยนะตะเชิญเนาะมาตามาสู้ลูกก้าวนะตะเชิญนี่สิตะมีตะคุยมันพอตะคุยรอตุ่ยออกมาเนาะตะมีเนาะตายมวยนี่ก็ตั้วมะละอันนี้เปลี่ยนเส้นนี่ตรงมาอุมาลีเด้อเอ็งมาลีเปล่าว่าสรุปตัวอุมาลีสงบอยู่เด้อตัวอายุเปล่าไล่เออสรุปอันนี้บ่าว่าเลยไม่เปล่าไล่เนาะไม่เปล่าไล่ตะเก้ตัวอมีโซงยาละตะเนี่ยอันนี้มามาแม่ตาเอเอนี่เนี่ยเจ็ดเต็มมาชื่อๆสรุปตัวอล้นยาละซวยยาซวยยาละแล้วก็ยีเสียม้อเสียละยาละลูกจีเลยไม่นี่นายผู้บาจีเด้อฮ่าๆไอ้ตะเชิงเลยสรุปตู่โกว่าไล่ดีเจนะตบอปอกแกตู่โซราเลียไอ้หลูนี่โดไรใจแต่เน้นสิไก่มาสุดตึกกาไอ้หลูนี่โตอ่ะโหกะเวรู้เปียวเลยอ่ะอโซรกะเวรมาอีอเมียวตองลงลุตัดกะพันซิ้นลงอย่าซงซงนี่เปียวต้องจองวันเนเน่หมออจีจีตะเนี่ยอันเนี้ยတော့ဒီမြန်မာနိုင်ငံမှာပေါ်ပြကြဆိုဒီလူပညာရှင်မျိုးอ่ะမရှိပါဘူးเนาะအဲ့လိုမျိုးနှမျောကြအောင်ဆုံးပေါ့เนาะဒီလိုပဲဆုံးဖြတ်ရမှာပါပဲလူတိုင်းလေဒီသမီးလေးမိတ္တသားဆိုရာသူကလူကြီးတွေကိုကာရဝပြုခြင်းနဲ့ဆိုတော့ဟေးမမေတို့ဖိတ်တာပေါ့เนาะဖိတ်တဲ့အတွက်ဒါဒီမျိုးဆက်တစ်ကလေးတွေတဲ့မှာတကယ်ကိုဒါကပါမီရှင်လေးတယောက်ဖြစ်နေတဲ့အတွက်သူ့ကိုလာပြီးတော့အားပေးတာပါခင်ဗျာမိတ္တသားဆိုလေသမီး तू လှုပ်ရှားမှုလေးတွေအကုန်လုံးလေအနိမယကို Facebook ကနေကြည့်ပြီးတော့နားနားထောင်ရပါတယ်။ပွဲတွေပါဒီမှာတော့မဟုတ်ဘူးပေါ့။ तू ဆိုထားတာလေးဆိုအကုန်လုံး तू ရတယ်တဲ့။ရှီရူစံစံလေးတွေ तू စုံနိုင်တယ်။မြမတန်စင်လေးတွေမြမတန်စင်မှလည်းဥပမာကောင်းကင်မေမေတို့လိုဟာမျိုးတွေကပြားလေးတွေဟာလေးဆိုပမာတန်လဲပမာတန်စစ်စစ်ဥပမာဒေါ်မမအေးဆိုတဲ့အချင်းယုံဆန်မှုဆန်နွေတို့နော်မိဘကူရှားတို့ဟာအဲ့ဒါအရေးချခွင့်မရဘူးအဲ့လိုတခြင်းမျိုးတွေကတော့မြန်မာတန်စစ်စစ်တွေပေါ့နော်အဲ့လိုမျိုးတွေဆိုရင်လည်းစိုးနိုင်တယ်ဟောတမီးတို့မမီးဘူးပေါ့အာအေးပါအေးဒီလိုတမီးကမမီးဘူးဆိုတာကအန်မြားတို့အတန်နဲ့ဥမာတမမကြီးအတန်နဲ့လည်းမတူကြဘူးလေမတူကြတော့ပညာဟိုအကြီးအကြီးသွေးကြီးရင်ထဲမှာရှိတဲ့ပေါ်တဲ့ကိုယ့်ရဲ့ပညာကြီးသွေးကလည်းမတူကြဘူးဒါပေမဲ့သူတို့တခါလေးအမှတ်လေးတွေပါလေးရော့ရင်လေဟို feeling ကိုသူဒီတန်စင်မှာရော့သွားတဲ့အတွက်နည်းနည်းမတူလို့ပြောတာပေါ့မမတော့တေးသေးချာချာမှတ်သားပြီးဆိုကြမယ်ဆိုရင်တို့အတန်လေးနဲ့တို့ရအတန်လည်းအနိမယဆိုတန်ကြီးကြီးနဲ့အတန်ချိန်နဲ့ဟာလားဓမ္မမာရေးဆိုလို့အမျိုးဆုံးပဲဓမ္မမာရေးဆိုလို့တိတ်မကောင်းအောင်ပေါ့မနေရပဲနော်အဲ့ဒါဆိုအဲ့ဒါသူဓမ္မမာရေးဆိုလို့သူကအစုံကိုအီမောပုံရတယ်ဒီမှာတိတ်တော်နော်အဲ့လိုပေါ့အဲ့လိုဆိုတော်ကြီးတွေရဲ့ပုံစံလေးတွေကိုကလုံနိုင်အောင်ပြီးပြင်းပြင်းလုံလိုက်အဲ့ဒါဆိုရင်တော့တူသွားမှာပေါ့သူဟုတ်ပါပြီတမီးရဲ့အဲ့ဒါတော့ဟိုမပြောခြင်းလဲပြောရမှာပြောရင်လဲပြောရမှာဓမ္မမာရေးတရင်ကြီးမနေ့ကအဲ့လိုကြားလိုက်တော့အနိမယပွဲတစ်ခုခုမအရှင်သန္တာတိကရဲ့မွေးလေးကိုသွားမလို့အနိမယပြင်ဆင်နေတုန်းမှာတော့တခင်စိုးဝင်လေအနိမယရဲ့ညီမလေးမတန်းချစ်ပါလေဒီမှာလဲပွဲကာရော်တွေပါပြီးပေးနေတာလေလက်စကိုဟန်စိုးလေးနဲ့သူတို့သားမိနေရောအဲ့လိုမျိုးပေါ့အဲ့ဒါသူကအမလေးတဲ့အင်းမလေးပြောဆိုတော့သူကမာရေးဆုံးပါပြီတဲ့သူကအဲ့လိုပြောလိုက်တာအဲဆိုတော့အနိမယဘာမှလည်းမပြောနိုင်ဘူးနော်မပြောနိုင်တကယ်အဲအဲ့လိုဖြစ်သွားတော့ပွဲရလည်းမသွားလို့ကမဖြစ်ဘူးသမီးမသွားလို့ဖြစ်တော့သွားမှာဆိုတော့အဲ့ဒါဒီပန်းလေးရလေးအဲ့တစ်ခါခြံထားတာ9ရက်လောက်ကြာနေအဲ့ဒီမနေ့ကပန်းသွားမယ်ပေါ့ခရမ်းရံဝတ်စုံလေးလည်းဝတ်ထားအမေနောက်တော့သူ့တရင်လည်းကြောက်ဒီပန်းလေးလည်းထည့်အဲ့တည်းပဲထည့်သွားတော့ပေးတဲ့လူလည်းပြကျင်တော့ပန်းလေးကခံနေတယ်ဒီနေ့ငါညီမလေးမမကြီးအစိုးရလို့မမအေးဆုံးသွားတဲ့အတွက်ပန်းကိုမပန်းတော့ဒါတော့မှဟိုကိုယ့်ရဲ့ဆရာရင်တကာရင်အဲ့လိုမျိုးနေအောင်လို့သွားမှာမဟုတ်တော့အဲ့ပန်းလေးကိုသူ့ပြအဲ့လိုတောင်ဖြစ်ခဲ့ပါသမီးရဲ့အဲ့ဒါနဲ့သွားလိုက်ရမှာပေါ့အဲ့ဒါမနေ့ကလည်းအေးဖုံးဖုံးကိုသင်္ကန်းယူတယ်အနည်းငယ်တူလေးကတိန်ကိုချင်းမြင့်နဲ့သူ့ပေါင်းပြီးတော့အများအားဖြင့်နေကြလေအဲ့ဒါလူလာဟိုငါးသိန်းဖုံးဖုံးလည်းလှူရင်သူ့အတွက်လည်းလှူပြီးတော့အမြတမ်းဝေးပြီးတော့အမြဝင်လိုက်တာပေါ့နော်ခေါင်းကနာမည်ခေါ်ပြီးတော့ဒေါ်မမကြီးတို့ရဲ့ဒီနေ့ကွယ်ဘယ်6နာရီ38မိနစ်မှာကွယ်လွန်နိုင်ငံသားမှာကွယ်လွန်သွားတဲ့အတွက်အဲ့ဒီဒီမအတွက်
ဒီမတန်တန်ညာနေပြောဒီငွေတွေထူပြီးတော့ညှပ်ဝင်ပါလေဆိုတော့နာမည်ခေါ်ပြီးတော့ညှပ်ဝင်လေတော့ဟိုကလှူပေးလိုက်တယ်အဲ့တော့ဆုံးရှုံးမှုကြီးတယောက်ပေါ့ဆုံးရှုံးမှုကနည်းနည်းမို့အကြီးကြီးတမင်းအဲ့များတော့ဒီမြန်မာနိုင်ငံမှာပေါ်ပြကြရဆိုဒီလူပညာရှင်မျိုးကမရှိပါဘူးเนาะအဲ့လိုမျိုးနှမျောစရာအကောင်းဆုံးပေါ့เนาะဒီလိုပဲဆုံးရှုံးရမှာပါပဲလူတိုင်းလေသူသာနေကောင်းနေလို့မြန်မာနိုင်ငံကတစ်ခေါက်တလေပြန်လဲရောက်လာတယ်ဆိုသူ့ရှေ့ပညာရက်တွေယူလို့ရတာပေါ့တမင်းအဲ့ဒီပညာရက်တွေမရတော့ဘူးဆိုတာရယ်သူ့ရဲ့စုံနည်းစုံဟန်တွေကတော့ရှီထားတဲ့တပ်ပြားတွေပေါ်မှာအတန်သွင်းကျိုးဝင်တွေကဒီကပဲပြန်လဲမှတ်သားပြီးတော့တည်ဆူကြပေါ့အဲ့လိုပဲကိုယ်တိုင်ကိုကြဟဲ့ဒီလိုဟိုဒီလိုဒီလိုမပြောနိုင်တော့ဘူးပေါ့တမင်းအဲ့ဒီတခုကတော့ဆုံးရှုံးမှုကတော့နည်းနည်းတော့မဟုတ်ပါဘူးအရန်ကိုအကြီးအကျယ်ဆုံးရှုံးမှုပါမြန်မာနိုင်ငံဒီလူပညာရှင်အမတန်မှရှားပါပါကိုလိုမျိုးကနှစ်ယောက်မရှိဘူးဟုတ်တာပေါ့ဟုတ်တယ်ဒါပြောတာမှန်တယ်တမင်းမှန်တယ်သူကအမျိုးစုံရတာတမင်းအတီမြားမှာမြန်မာသားအေးအေးလေးနဲ့ကြက်တယ်မင်္ဂလာရှိရှိဆိုတာသူကအလွန်ရတယ်အဆွေရအဆွေရတယ်နောက်ပဲရည်စရာမောပြာလဲရတယ်လူကြီးလည်းမနေနိုင်ဖိုးပွားကြီးတဲ့ဟာဟာဟာအဲ့ဒီတခြင်းလို့ဆိုလို့သူကိုပါလိုက်ရည်ကျင်တဲ့သဘောပေါက်တယ်သူဆိုတာလေးတွေအဲ့လိုလေးလူတိုင်းကြိုက်တဲ့နင်းစီကိုင်မှာဆိုတော့တိတ်ကောင်းပါအဲ့လိုလူမျိုးသူကဟိုကဝေလို့ပြောလို့ရတယ်အစိုးရကဝေမကြီးအမျိုးစုံလုံးလို့တတ်တယ်ကဖန်ဆင်းလို့ရတယ်